그거 잡히라는 거네. 그거는 아가나 봐봐. 유리판에도 잘들어가면 땡해지네. 야, 바디네 바보와라메로와 바스켓볼와 세고모나 아르다 보이오 치리아레 하러 보면 되라고. 그다음에 유리판에 다리 디 타운 쿠네가 아니 아니 무슨 야 근데 다음이야 왜 나가 하고 놀이야 빨간색 봐 이빠지. 아고 무슨 왜 위반 위반 아 소고 위반은 묘 디바 나나 디바 접래 고에 용지자 다 뜨대면 ก็ก็ชอบขึ้นแล้วเนี่ยอ่ะก็อะไรอากระบาบ่จ้ะยูดีไปเนี่ยหนูใจก็ลาไปแล้วเนี่ยตั้งแต่เนี่ยหนูอ่ะปฏิเนี่ยบาบ่ไว้ลาเมรัวปาปัสกะบ่ว่าใส่กูเหมือนน่ะทีนี้ปฏิกะบาบลาไว้ไอ้กูจะว่าดินแดงมาดิกะบาบลาไว้จิปาเนี่ยเป็นมาก็ตาลําดีเนาะกูน่ะส่งลูกตาดิประมาณมาลําดีบ่ากูอ่ะเปล่าๆ ไฟเนี่ยไฟเนี่ยนี่บ่ลูกอย่างนี้ไอ้ไอ้เนี่ยใส่มาแล้วเลยใส่มาตัวไอ้ซ้อมเลยมาดิโปรเจกต์อ่ะอีกเนี่ยเปียเลยไอ้ไอ้กูขอลงกูไฟเนี่ยเวิร์คอันนี้เวียร์เนี่ยเดี๋ยวดิเนี่ยไอ้ตะตะจีพาเมียเนี่ยบ่ล่ะกูอ่ะทุบซะน่ะดิเชยดิไฟเนี่ยดิบ้าไฟเนี่ยเลยว่ะเนี่ยอ่ะบ้ากระบะพลาไฟเนี่ยเนี่ยอ๋อตาดูเลยลง ประตูเรียนน่ะต้องเลยอ่ะมันปวดขึ้นเลยแล้วไม่ตีหรอกไอ้กูหมดแล้วอ่ะอ้าวถ้าดูไอ้กูหมดแล้วโหจริงเนาะก็ได้ทีเลยยิงกูเลยจะทําไงเนี่ยจะเล่าไปแต่จะเล่าไม่กลัวเว้ยนะรู้จะทํายังไงวะพี่ตัวนี้ไอ้เจเนี่ยยิงกูแจกเว้ยไม่จริงเลยโหอ้าวถ้าดูไอ้กูจริงอะไรหาลูกกูไม่เจอแล้วกูอ่ะแต่แม้ยูนิเวิร์สกับนักนักชาวสตาร์ทอัพของนักชาวคุณเนี่ยก็ไม่เชื่อนี่ประตูยากเนี่ยแต่ไม่มีอะไรไม่ได้ก็รู้อย่างรู้อย่าง
ချောကြတယ်တော်ကြတယ်ဒါပေမဲ့ကန်တရားကြောင့်တော်ဘူးနဲ့လွဲသွားတဲ့ခါမှာဆက်မပြန်ကြရတော့ဆက်မပြန်ကြရတဲ့ခါမှာအခွင့်အရေးတစ်ခုကဘယ်လိုပြောရမလဲကိုယ်တိုင်လည်းစူးစမ်းရမှာပေါ့နော်ဟိုကတော့တော့အကြိမ်ရှုံးမရဘူးလို့လုပ်မယ်ဆိုပြီးရှုံးမကိုကြောက်ပြီးမပြန်တော့တာနဲ့ဟိုဒီဖြစ်တဲ့အခြေအနေကမဖြစ်လာတော့တာအများကြီးရှိတယ်ပေါ့နော်အဲ့တော့ဒီခါကျမြန်မာပြည်ကမင်းကလေးတွေရောယောက်ျားလေးတွေရောပြောနေတာလေရှုံးရမှာမကြောက်သေးဘူးရှုံးရမှာမရှက်လူကတော့ပြောမှာအခုဘသူဝေဖန်ဝေဖန်အစိုးဝေဖန်ကမြောက်ဒီဘက်နားထောင်ဒီဘက်ဆက်ပလေကိုယ့်ရဲ့ယုံကြည်ချက်တိုင်းတက်တက်မမှာအခုဝေဝေဖန်တဲ့လူအားလုံးလည်းကိုအပြစ်လည်းမမြင်ဘူးအမုန်းလည်းမပေါ်ဘူးကိုလည်းသူတို့ကိုမြင်ဘူးတက်လုံးကိုသေနာမမြင်ခွင့်ရချင်ပါရမှာအဲ့လိုဆိုတော့ကျူသလားမဲသားမသိတဲ့လူတွေဝေဖန်တာတော့ကိုလိုက်ပြီးတော့ခံစားမနေဒါပေမဲ့အဲ့ဒီဟာအပေါ်မှာအဲ့ဒီနာမည်လေးပီစညာတောက်လေးကိုပြောက်သွားမှဆိုပြီးတော့မပြန်ကြတော့တဲ့အဲ့ဒီချစ်တဲ့နဲ့အဲ့လို figure နဲ့အဲ့လို talent ရှိတဲ့ကောင်မလေးအများကြီးပဲအဲ့လိုမျိုးမိကလေးကို international ထိုးပေါက်ပေးပါကွာတကယ်တော့အခါကြတယ်ဟောသူတို့ပြိုင်တာမဟုတ်ဘူးကွာအားမလို့အားမရဖြစ်တော့ကိုယ်ကလည်းခိုင်းကြရရောက်လာပါလေသူဆိုပြိုင်သူ miss river ပြိုင်တယ်နာ miss world ပြိုင်တယ်အဲ့လိုပြည့်ကွာတော့ drive တော့ပြောရကွာမသိတော့ဘူးကွာအခုဒီနေ့တိုင်းဘယ်သူပြိုင်ပြိုင် miss river ပြိုင်လေးကောင်မလေးရော miss world ပြိုင်လေးမိကလေးရောအကွာအားပေးရပါနော်အားပေးပြီသူတို့စာပေါ်ညီမလေးစူးစမ်းတစ်ခါဆုံးတစ်ပြန်တစ်ခါဆုံးတစ်ပြန်နောက်ဆုံးအသက်ပြည့်လို့ပြန်လို့ရနေတဲ့အချိန်အထိကိုပြန်ပေါ့ဘယ်လိုဖြစ်စေချင်အကြောင်းပြပြပါလားကလေးတွေလေမျိုးသက်ဖြစ်နေလို့ဟိုဒါတရင်တော့နေကြရတယ်ဆိုတာလဲဒါအကိုမိဘကိုလှုပ်ကြွေးနေအောင်လဲပါမယ်နဲ့တူရနော်မေကြီးကတော့ဟိုခုတောင်အိန္ဒိယမှာအမေသွားစစ်ကုပြီးတော့စေးသွားစစ်ပြီးတော့ကြားလာတဲ့အဖြစ်ကမမျောလိမ့်မယ်တကောင်းပါဟိုလုံးဝမမျောနေတာဘူးတကယ်တကယ်ဖျားမှာဟိုပြိတ္တတွေအားလုံးရဲ့စူတောင်းနေလဲပါမယ်ဒီအိန္ဒိယကိုသွားကုပစ်တာလေဒီပြိတ္တတွေကြောင့်ပါပြိတ္တတွေကဘယ်ဆေးဝယ်ဆေးမှာသွားဘလို့ဘလို့ကုညီပြအကုန်ပြောပြလူတွေရဲ့သားရဲ့စေတနာမေတ္တာနဲ့စူတောင်းမေတ္တာအကြောင်းအခုအကိုရဲ့အမေလဲ
အသက်ဆက်ရှည်ခွင့်ရမယ်ပေါ့နော်အာဒါပေမဲ့ကင်ဆာတော့ fight to fight ရအောင်ပါပဲဒါအခုအချိန်မှာ stage 4တော့အရောက်ခံလို့မဖြစ်ဘူးလေဒါပေမဲ့ stage 2ကနေကုလို့ရနေသေးတယ်ဆိုတော့အခုက stage 4တော့ဖြစ်နေပြီလားပေါ့အဲ့လိုမျိုးကဖြစ်တာပထမဖြစ်ပြီးရတယ်အခုတော့ကုလို့ရတဲ့ခွဲကြရမလို့ဆိုတော့နည်းနည်းတော့စိတ်ထဲမှာပေါ့သွားအခု post in ပြီးရဲ့နောက်ပိုင်းမှာလည်းပရိသတ်တွေအကုန်လုံးမြင်သွားပြီးတော့အခုဒီမှာစာရင်းပို့ကြတာလေinformation တွေပေးကြတယ်တကယ်ပြည်သက်တွေအားလုံးတကယ်ဒီအဒီကနေကာရောအပြည့်ပဲကျေးဇူးများရတင်ပါတယ်ဒီခါပြောချက်ပါပြည်သက်တွေကိုဒီနှစ်မှာကိုယ့်ရဲ့အမှုပညာတွေတင်လဲတွေ့ရမှာပါဒီတော့ပြည်တော့ကိုယ့်ရဲ့ရိုက်ထားရရှင်ခိုင်းနကားရှိတဲ့ရုံတွေပေါ့လေလောကကတော့၄နှစ်ကျော်ရတာအဲ့ဒါတကားဒီနှစ်တည်းမှာတွေ့ဖြစ်မှာဒီကိုယ်ဒါရိုက်တာလည်းအမှန်တော့ဖြစ်ဖြစ်မိုင်းအေးကပါကြတယ်ဗျာဘယ်တော့တွေ့ဖြစ်မလဲတော့ပြောတတ်ဘူးအဲ့မဲ့အိတ်ကိုင်ရုံးလာရင်လည်းအားပေးပါအားပေးပြောချင်ပါလေဒီလူပညာလုပ်တွေဒီကင်မရာရှိမှပြန်ရောက်ပြီးတိကျစွာပြောရမယ်အခွင့်အရေးတွေပေါ်လာပြီးဖြစ်တဲ့အတွက်အခုအဆောင်ကိုကျူလာပါမယ်လို့ပိတ်သက်တွေအားပေးပါလို့ဒီပြောရရင်တော့ဒီအင်္ဂလိပ်စကားပြောတဲ့စကားတိကျစွာကတော့ရင်တော့ကြောက်တယ်အခုတော့ဘာလို့လဲကွာမပြီးဘူးအပြီးတော့ကြောက်တော့ဘောနော်ဟုတ်ဒါတော့ပြန်မိမှကြောက်တာနဲ့အတန်အတွက်မအားရင်လူတွေလောင်မှကြောက်တာနဲ့မလောက်တာအခုတော့ကြောက်နေတော့ကိုရှိရှိတိုင်းပဲကြောက်တချင်းဆိုတာအဲ့ဒါကြောင့်ရင်တော့မစုပ်ခဲ့တာတချင်းပထမအခွေတော့ဗမာချင်းတွေပဲလေအင်္ဂလိပ်ချင်းတဘောမပါဘာလို့ဆိုတော့ငပိတိုင်ထွက်နေအောင်လူလောင်မှရှက်လို့အမှန်တိုင်းပြောတာဒါပေမဲ့အခုကြောက်ကိုရီးယားကမှဒီတိုင်းစုံနေကြရမလား Black Queen တွေဘာလို့ဆိုဆိုရအတန်းအင်္ဂလိပ်သာပြီးနေဦးလေဒါပေမဲ့လူတွေကြိုက်ကြတော့အဲ့တော့ဘာလဲဘာဖြစ်လဲငါတန်တိုင်းပဲဆိုတော့လူတွေလောင်မှုစေပေါ့ကိုယ်ဆိုရလို့ပါဆိုပဲလို့ရောသူကြတော့ဒီအခွေမှာဟိုအိုက်ကအာဘယ်လိုပြောမလဲအာ just gonna give it a try one ခဏပုတ်ပါအင်္ဂလိပ်စကားတချင်းလေးပြောလိုက်မယ်အပေးပါလို့ပြောချင်ပါတယ်ယူလေးရောဆွေးလေးရောပုတ်ပါ